မင်္ဂလာပါပရိသတ်ကြီးရေ Mirrorcat မြန်မာနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ် Loki episode 3ရဲ့ breakdown လေးလာပါပြီ episode 3 breakdown ကတော့ပြောစရာတော့နည်းနည်းတယ်ဘာဖြစ်လို့လဲဆိုတော့ episode 3ကထွက်ပြီးသား episode တွေထပ်ကိုပို့ပြီးတော့တူပြီးတော့အရင် episode တွေတုန်းကလို့မိကုံထုတ်စရာတွေအများကြီးမပါဘဲနဲ့ character development ကိုပို့ပြီးတော့ဦးစားပေးရတာကြောင့်ပါဆိုတော့ video လေးကိုကြည့်လိုက်ကြပါဦးepisode 3ရဲ့အစမှာဆိုရင်တော့ထုံးစံအတိုင်းပဲ flashback တွေရင်လာမယ်ပြီးရခါမှာတော့ Marvel Studio ရဲ့ intro ဝင်လာပါတယ်အရင် episode တွေနဲ့မတူတာက intro နေရာမှာ background soundtrack ကိုပြောင်းပြီးသုံးထားတာပါတခြင်းကတော့ Hayley Kiyoko ရဲ့ Demon ဆိုတဲ့တခြင်းပါတခြင်းရဲ့အဓိပ္ပာယ်ကခွန့်လွတ်ပါငါ့ရဲ့ခေါင်းထဲမှာမကောင်းဆိုးဝါးရှိနေလို့ပါငါမသိမချင်းမကောင်းဆိုးဝါးငါ့ကိုစားသုံးမှုကြိုးစားနေပါတယ်တဲ့ဒီတခြင်းက episode 3မှာကျွန်တော်တို့တွေ့ရမယ် Sylvie ရဲ့ ability ကိုရည်ညွှန်းနေတာဖြစ်နိုင်ပါတယ်episode 3ရဲ့ပထမဆုံးစင်းကတော့ Sylvie က Hunter C20 ရဲ့အတွေ့တွေကိုဝင်ပြီးတော့သတင်းယူဖို့ကြိုးစားနေရပါ C20 က Timekeeper Series ကိုဘယ်လိုသွားမလဲဆိုတော့ Sylvie ကိုပြပြလိုက်တယ် Sylvie ရဲ့အကြံကတော့ Secret Timeline ကိုခွဲထုတ်ပစ်လိုက်လို့ Time Branch တွေဖြစ်သွားတဲ့အချိန်မှာ TVA က Minuteman တွေကို Branch တွေနဲ့အလုပ်ရှုပ်ခိုင်းနိုင်ပြီးတဲ့အခါမှာသူက Security အားနည်းနေတဲ့ TVA ကိုဖောက်ဝင်ပြီးတော့ Timekeeper Series ကိုရောက်အောင်သွားဖို့ပဲဖြစ်ပါတယ်ဘာလို့သွားမှလဲဆိုတော့ကျွန်တော်တို့အတိအကျမသိရသေးပါဘူးအဲ့ဒါကြောင့်မဲ့သူက time door ကိုဖွင့်ပြီးတော့ DVE ကိုရောက်လာတယ်။ဟာပြီးတော့ minute man တွေကိုတိုက်ခိုက်ပြီးတော့ Hunter C20 ပြောတဲ့ရွှေရောင်ဓာတ်လီကားစီကိုအရောက်အောင်သွားခဲ့ပါတယ်။ DVE မှာဘာမှချင်းမှအလုံးမဖြစ်တာကြောင့်မလို့ Sylvie ရဲ့ enchantment ကလည်း spark လေးပဲဖြစ်သွားပြီးတော့သုံးလို့မရတာကိုတွေ့ရမှာပါ။အဲ့ချိန်မှာပဲ Loki ကနောက်ကနေပြီးတော့လိုက်ဝင်လာတယ်။ Hunter B15 ရဲ့ locker ထဲကသူ့ရဲ့ dagger တွေကိုတွားယူပြီးတော့ Sylvie ရဲ့နောက်ကိုလိုက်သွားပါတယ်။ရွှေရောင်ဓာတ်လီကားရှိကို Sylvie ရောက်သွားတဲ့အချိန်မှာတော့ရှေ့မှာရှိနေတဲ့ gun နဲ့ရောက်ကိုအမောက်သိလိုက်တယ်။ဒီဓာတ်လီကားတကားကပက်တန်ကိုကြည့်မယ်ဆိုလို့ရှိရင် Ravona Ransley ရဲ့ရုံငန်းကပက်တန်နဲ့တပုံစံနဲ့တူနေအောင်တွေ့ရပါတယ်။အဲဒါကြောင့်မလို့ Ransley ကTVA မှာတော်တော်လေးကိုယာရုမြင့်တဲ့လူတစ်ယောက်ဖြစ်ပါလိမ့်မယ်။နောက်တော့ Loki လည်းရောက်လာပြီးတော့ရွှေရောင်ဓာတ်လီကားရဲ့ရှေ့မှာ Loki နဲ့ Sylvie ကိုတိုက်ခိုက်ကြပါတယ်။ Loki နှစ်ယောက်ရဲ့လက်ရည်ကတိတ်မကွာသလိုပဲတိုက်ခိုက်ပုံတွေကလည်းဆင်တူနေအောင်ကျွန်တော်တို့တွေ့ရမှာပါ။အဲဒီအချိန်မှာပဲ Ransley ကရောက်လာပါတယ်။ Ransley က Timekeeper Series ကို Sylvie ရောက်လာတော့မယ်ဆိုတော့ဂျူတိနေပုံပေါ်ပါတယ်။အဲ့ချိန်မှာပဲလူကီကြောင့်မို့လို့လူကီရော Sylvie ရောနှစ်ယောက်လုံးက time door ကိုအသုံးပြုပြီးတော့လွတ်မြောက်သွားပါတယ်။သူတို့နှစ်ယောက်ရောက်သွားတဲ့နေရာကတော့ Lamentis 1လို့ခေါ်တဲ့နေရာပါ။အချိန်ကတော့2098ခုနှစ်ဖြစ်ပြီးတော့ Apocalypse Event တွေကတခုပါ။ Lamentis 1ဆိုတာကတော့ Lamentis လို့ခေါ်တဲ့ဂျိုရဲ့တက်ရှိတွေနေထိုင်တဲ့လာဖြစ်ပါတယ်။ Lamentis က Chris Pratt ရဲ့အဆောင်ဖျားမှာရှိနေတဲ့ဂျိုတခုပါ။ Marvel Comics မှာဆိုလို့ရှိရင် Annihilation Conquest Prologue မှာစတင်ပြီးတော့ပါဝင်တာဖြစ်ပါတယ်။လူကီရောနှစ်ယောက်ရောက်သွားတဲ့အချိန်မှာတော့ Tempest ကအာကုန်နေပါပြီ။episode 2တော့က time door တွေကိုအများကြီးတပြိုင်တည်းတုံးလိုက်ရတာကြောင့်မလို့ Tempest ကအာကုန်သွားတဲ့ပုံပါပဲ။အဲနောက်တော့ Loki နဲ့ Sylvie တို့နှစ်ယောက်ကတိုက်ခိုက်ကြပြီးတော့ Loki ရဲ့ Tempest ကိုရသွားတယ်။ပြီးတော့သူ့ရဲ့ magic နဲ့ဖျောက်လိုက်ပါတယ်။သူတို့အပြင်ထွက်ကြည့်လိုက်တဲ့အခါကျမှသူတို့က Lamentis 1ပုံမှာရောက်နေရဆိုတော့တီးလိုက်ရတာပါ။ Sylvie ပြောတာကတော့ Tempest ထဲမှာမှတ်ထားတဲ့ Apocalypse တွေထဲမှာ Lamentis 1ကအဆိုးဆုံးပါပဲတဲ့။ဘာလို့လဲဆိုတော့ Lamentis 1ပေါ်ကို Lamentis ဂျူကပြုတ်ကြပြီးတော့ဂျိုးလာကအစိမ့်စိမ့်မမပျက်စီးသွားမှာပါအဲကြောင့်မလို့သူတို့နှစ်ယောက်ကဒီဂျိုးကလွတ်မြောက်ဖို့တူတူတွဲပြီးတော့လှုပ်ဆောင်မှုဖြစ်လာပါတယ်ကျွေကြနေတဲ့အုတ်ကခဲကြီးကမှသူတို့ပြီးနေကြရင်လည်းအဆောက်အဦတစ်ခုတည်းဝင်ပြီးတော့ပုံလိုက်တယ်အဲဒီအချိန်မှာမောနေတဲ့လူကီကို Sylvie က enchant လုပ်ဖို့ကြိုးစားပါတယ်ဒါမှမဟုတ်လူကီကသူ့ရဲ့စိတ်ဆွမ်းရကအရင်ကြီးကြကြောင်းမလို့သူ့ကို enchant လုပ်လို့မရပါဘူးတဲ့အဲ့ဒါနဲ့ပဲသူတို့က Tempest ကိုအားဖြည့်ဖို့အတွက်ကိုအနာမျိုးတစ်ခုကိုတွားရှာပါတယ်ဒါမှမဟုတ်မြို့ပေါ်မှာလူတွေကမရှိတော့ပါဘူးမျိုးရဲ့အဆုံဆုံးကအိမ်လေးတစ်ခုမှာတော့အဖွားကြီးတယောက်ကျန်နေပါသေးတယ်။ဒီဖွားကြီးအိမ်ဝင်မှုစူးစမ်းပေမဲ့လည်းနှစ်ယောက်လုံးမအောင်မြင်မဲ့နဲ့ bless နဲ့ပဲညားသွားပါတယ်။ဒီခါမှာအဖွားကြီးပြောတယ်မင်းတို့ကခီးကွားတွေမှမဟုတ်ဘဲမင်းတို့က devil တွေပဲဆိုတာကတော့ Loki ဆိုတာအမြဲတမ်း devil နဲ့နှိုင်းယှဉ်နေရှိတယ်ဆိုတာကိုပြောချင်တာပါ။နောက်တော့ဖွားကြီးစီကနေပြီးတော့ထွက်ပြေးဖို့လှုပ်ထားတဲ့ရင်ကြီးဖြစ်တဲ့ The Ox စီကိုဘယ်လိုသွားရမလဲဆိုတော့သူတို့ထိသွားခဲ့တယ်။ The Ox ဆိုတာကတော့ Bible ထဲက The Ox ကိုယူပြီးတော့သုံးထားတာပါ။ဖျားသခင်ကကဘာကြီးကိုရေလွှမ်းပြီးတော့စီကြောပြမဲ့အချိန်မှာသူတို့စင်နိုအာနဲ့သူ့ရဲ့မိသားစုကိုတင်မောအကြီးကြီးဆောက်ခိုင်းပြီးတော့ကဘာတစ်ကိုပြန်လည်ဖန်တီးရဲ့အချိန်မှာအသက်ရှင်ကျင်းဖို့အတွက်တရိတ်ဆန်အဖို့မဇုံတွေကိုအဲ့ဒီ arc ပေါ်တင်ခိုင်းခဲ့တာပါအဲ့မှာဖွားကြီးကဘာထက်ပြောလဲဆိုလို့ရှိရင် the arc စီကိုရောက်ဖို့အတွက်ကိုမျိုးစုံမှာယထားရှိတယ် diamond မင်းတို့လက်မှတ်တော့ရမှာမဟုတ်ပါဘူးတဲ့ဘာဖြစ်လို့လဲဆိုတော့လူရစားခွဲခြားမှုတွေကြောင့်ပါပဲအရင်စစ်စနစ်မှာဆိုရင်တော့ဒီကိစ္စတွေကအနည်းနဲ့များရှိနေရဆိုတော့ကျွန်တော်တို့မြင်ရမှာပါပြီးတော့ဒီအခန်းကတော့ Snow Piercer ကို inspire ယူရတာပါ Snow Piercer တွေကလို့ပဲ Apocalypse ဖြစ်တဲ့အချိန်မှာယထာနဲ့တွားတာတွေနောက်ပြီးတော့လူဒန်းစားခွဲခြားမှုတွေရှိပြီးတော့ချမ်းသာတဲ့လူတွေကအမြဲတမ်းအခွင့်အရေးခံစားရတာတွေအောက်ခြေလူဒန်းစားတွေကအမြဲတမ်းအနှိမ်ခံရတာတွေအဲ့ဒီအရာတွေကို inspire ယူရတော့ကျွန်တော်တို့တွေ့ရပါတယ်
apply အင်ဝင်မှုကြိုးစားတော့ငါတယောက်ချင်းစီလှုပ်ဆောင်ခဲ့ပြီးတော့မအောင်မြင်ခဲ့ပေမဲ့လေယထာဘုတ်တက်ဖို့ကြိုးစားတဲ့အချိန်မှာတော့ Loki နဲ့ Selvie ကပူးပေါင်းဆောင်ရွက်လိုက်တာကြောင့်မို့လို့ယထာဘုတ်ကိုအလွယ်တကူရောက်သွားခဲ့ပါတယ်။ယထာဘုတ်ရောက်သွားတဲ့အခါမှာတော့ Loki ရဲ့ Selvie ကို Frigg ရဲ့အကြောင်းကိုပြပြပါတယ်။ဒါပေမဲ့ Selvie အတွက်ကတော့ Frigg ကိုတေချာမမတ်မိတာကိုတွေ့ရမှာပါ။ဒီတော့မေးရရှိလာတာက Selvie အတွက်ကို Frigg ကမရှိခဲ့တာလား။ဒါမှမဟုတ်လို့ရှင် Selvie ကိုမွေးစားခဲ့တာက Odin ဟုတ်ရဲ့လားဆိုတာပါပဲ။နောက်ပိုင်း episode တွေမှာဆက်ဆောင်ကြည့်ကြပါဗျာ။အပီရော Loki နဲ့ Selvie တို့ကအခြေချောင်းပြောကြတယ်။အဒီကမှဆိုလို့ရှိရင် Selvie က Love is Hate လို့ပြောလိုက်တဲ့အခါမှာ Loki ကမှန်တန်နဲ့စာရွက်ကိုဖန်တီးပြီးတော့ Love is Hate ဆိုပြီးတော့မှတ်လိုက်တယ်။တခြားကြည့်ရင်တော့စာရွက်ကိုဖျောက်ခံပြီးမှ Love is Hate ဆိုတာကို Loki ကတကယ်ရေးလိုက်တာကိုတွေ့ရမှာပါ။ Marvel နောက်ထပ်ဒီတိုးပါပဲ။နောက်တော့ Selvie အိတ်ပြောသွားခဲ့တယ်။ပထမတော့ Selvie ကသူမယုံကြည်တဲ့သူအနာမှာမအိတ်ဘူးဆိုပေမဲ့လေ Loki ကြောင့်တီးလိုက်ရတဲ့အချိန်မှာသူအိတ်ဖို့တော့ကိုစိတ်ချသွားတဲ့ပုံပေါ်ပါတယ်။ဆာဗီနိုးလာတဲ့အချိန်မှာတော့လူကီကရှမ်ပိန်တွေတောင်းရင်လည်းယထာရဲဘော်ကလူတွေနဲ့တချင်းတွေဆိုပြီးတော့ကခုန်နေအောင်ဆာဗီတွေးလိုက်ရပါတယ်။တချင်းရဲ့စာသားကတော့ Norwegian language ဖြစ်ပြီးတော့လူကီအတွက်ကိုသီးသန့်ရေးထားတဲ့တချင်းပါ။ဒီတချင်းမှာဆိုလို့ရှိရင်တော့ verse 4 byte ပါဝင်ပြီးတော့ episode 3မှာတော့ divide သေးပဲဆိုရပါတယ်။လူကီဆိုသွားတဲ့ verse divide ကတော့ဆာဗီကိုယူညွန်းတာဖြစ်နိုင်ပါတယ်။တချင်းပြီးတော့လူကီကအရက်ခွက်ကိုမောလိုက်ပြီးတော့တော်ဝမ်းနှုံးကပုံစံတိုင်းပဲ another ဆိုပြီးတော့ခွက်ကိုရိုက်ခွဲလိုက်ပါတယ်။ဒီနီကိုနှကောင်းကတော့တပုံစံနဲ့ပဲရဲ့နေမူသွားတဲ့ခါမှာတော့လူကြီးရဲ့ရင်ထဲကနေပြီးတော့အချက်နဲ့ပတ်သက်တဲ့စကားလုံးတွေပွင့်ထွက်လာပါတယ် Love is a dagger Episode 3မှာကျွန်တော်အကြိုက်ဆုံးစကားလုံးပါပဲနောက်တော့ guard တွေရောက်လာပြီးတော့တိုက်ခိုက်ကြပါတယ်ဒီခန်းမှာတော့လူကြီးရဲ့လက်ကနေ blast တွေနဲ့ပါတိုက်ခိုက်တာကိုမြင်ရမှာပါဒါမျိုးကွက်သုံးတာကဒါပထမအဦးဆုံးကျွန်တော်တို့မြင်ရတာပါတော်တော်လေးကိုလမ်းပါတယ်နောက်ပြီးတော့ Selvie က Loki Thor Ragnarok ကလိုပဲသူ့ရဲ့ဂျူကိုချွတ်ပြီးတော့တိုက်ခိုက်တာကိုတွေ့ရမှာပါနောက်တော့ Loki တယောက်ယထာဘုရားနေပြီးပစ်ချခံလိုက်ရပါတယ်။ဒါက Loki ရဲ့အကြိုက်ဆုံးပုံစံဖြစ်မယ်ထင်ပါတယ်။ပြုတ်ကျလိုက်တိုင်းဒီပုံစံကြီးပဲ။ Selvie ကလည်း Loki စီမှာတန်ပတ်ပါသွားကြောင်မလို့ယထာဘုရားနေလိုက်ပြီးတော့ခုံစင်းလာရပါတယ်။ဒါမှမဟုတ်လည်း Loki စီရဲ့တန်ပတ်ကတော့တစားစီကျွေးမသွားပါဘူး။ရွေးစရာမရှိတော့တဲ့အဆုံးမှာတော့သူတို့နှစ်ယောက်က The Ark ကြီးကိုရအောင်သွားဖို့ဖြစ်လာပါတယ်။လမ်းမှာတော့ Selvie ကသူ့ရဲ့ Enchantment ဘလို့အလုပ်လုပ်လဲဆိုတော့ Loki ကိုရှင်းပြပါတယ်။အဲ့မှာ Hunter C20 အကြောင်းပြောရင်ねကျွန်တော်တို့သိလိုက်ရတာက TVA မှာရှိနေတဲ့လူတွေအားလုံးက variant တွေပဲဖြစ်ပြီးတော့သူတို့ရဲ့ memory တွေကို freeze လုပ်ခံနေရတာပဲဖြစ်ပါတယ်။ Episode 2 breakdown မှာ Mobius အကြောင်းပြောတော့ငါကျွန်တော်ရဲ့ theory ကလုံးဝကွက်တိပါပဲ။အဲ့ဒီစကားရဲ့အတိတ်ဘယ်ကဘယ်ဒီစဉ်းစားလို့ရလဲဆိုတော့ Mobius နဲ့ TVA ကဝန်ထမ်းတွေအားလုံးကတကယ်ရော timekeepers တွေဖန်ဆင်းထားတာလား။တခြားတနည်းနည်းနဲ့ TVA ကိုရောက်လာပြီးရော timekeepers တွေကဒီလိုမျိုးယုံကြည်အောင်လို့ရိုက်သွင်းထားတာလားဆိုတာစဉ်းစားစရာပါ။အဲ့ဒါကြောင့်မို့လို့လေ Mobius က 90s တုန်းက jet ski အပေါ်မှာဆွဲလမ်းမှုတစ်ခုရှိနေတာပါ။သူတောက်တဲ့ Joestar ဟာဆိုရင်လေ 90s တုန်းကပါပဲ။ကြည့်ရတာ Mobius ကြီးက jet ski စီးနေတော့ variant ဖြစ်ပြီးတော့အမခံလိုက်ရတဲ့အတူပါပဲ။နောက်တော့ Selvie နဲ့ Loki တို့က The Ark Now ကိုရောက်သွားပါတယ်။ဒီကတော့မိုက်တယ်ဗျ။သူတို့နှစ်ယောက်အချိန်ညှို့ပြီးတော့ The Ark စီးသွားနေရတယ်ဆိုတာကိုပေါ်အောင်လို့ frame တွေမချသွားပဲနဲ့ camera တစ်လုံးနဲ့စင်းတစ်ခုလုံးကိုတောက်လျှောက်ရိုက်သွားတာပါ။အဲ့မှာ Loki နဲ့ Selvie မောကြည့်လိုက်တဲ့အချိန်မှာ Joey ကပြိုကျလာပါတော့တယ်။ Joey ရဲ့ပုံကိုကြည့်မယ်ဆိုလို့ရှိရင် Ego လိုမျိုးမျက်နှာကြီးရှိနေတယ်လို့ပဲ။ Pac-Man နဲ့အောင်ဆင်နေပါရဲ့။ဒီခါကတော့ကျွန်တော်တို့အားလုံးအတွက်မေးခွန်းအထောက်အကူအခန်းမှာတာဝါတိုင်းပြိုကျလာတာကို I've got it ဆိုပြီးတော့ Loki ကပြန်ပြီးတော့တင်လိုက်တာပါ။ဒီခန်းကျောင်းကတော့ Q&A session မှာကျွန်တော်ဆက်ပြီးတော့ရှင်းပြပေးပါမယ်။စောင့်ကြည့်ကြပါဦး။နောက်ဆုံးကမှာတော့သူတို့ရောက်ခန့်ဒီမှာပဲ The Ark က Selvie ပြောခဲ့တယ်လို့ပဲဥက္ကာခဲကြောင်းမို့လို့တစားစီဖြစ်သွားပါတော့တယ်။နောက်ဆုံး end credit မှာသုံးနာရဲ့တခြင်းကတော့ Bonnie Guitar ရဲ့ Dark Moment ဖြစ်ပါတယ်။ Episode 3ရဲ့ end credit ညာဆိုလို့ရှိရင် Episode 1 2နဲ့မတူတဲ့ချက်လေးပါနေအောင်တွေ့ရမှာပါ။Loki ရဲ့ဓာတ်ပုံနေရာမှာဆိုလို့ရှိရင် Loki နဲ့ Selvie ရဲ့ပုံပြောင်းသွားပြီးတော့ဒီဘက်မှာ Mobius မပါတာကြောင့်မို့လို့ Owen Wilson ကိုထည့်မိရတာကိုတွေ့ရမှာပါ။အဲဆို Episode 3ကတော့ဒီလောက်ပဲပြောစရာရှိပါတယ်။ Loki နှစ်ယောက်ကြားတဲ့ character development ကိုပဲဦးစားပေးရတဲ့ episode ဆိုတော့ Episode 1 2လိုမျိုးတော့ပြောစရာကြီးအများကြီးရှိမနေပါဘူး။အခုလှည့်ကြတာကတော့ Q&A session ပဲဖြစ်ပါတယ် Lamentis က future art လားမဟုတ်ပါဘူးကျွန်တော်အရှိမပြောခဲ့သလိုပဲ Lamentis က Cree Space မှာရှိနေတဲ့ဂျိုးတစ်ခုပါဘာဖြစ်လို့ Guard တွေလာဖမ်းတဲ့အချိန်မှာ Loki ကလက်မှတ်ကိုအတူမလုပ်တာလဲဘာလို့လဲဆိုတော့မမြင်ဘူးလို့ပါ Loki ကသူမြင်မှုတဲ့အရာတွေကိုပဲပုံစံတူလုပ်နိုင်တာပါတိတ်ချာကြည့်လိုက်မယ်ဆိုလို့ရှိရင် ticket ထုတ်ပြတဲ့အချိန်မှာသူ့ရဲ့အာယုံက ticket ပေါ်မှာရှိမနေတာကိုကျွန်တော်တို့တွေ့ရမှာပါLoki နဲ့ Selvie နဲ့ fucking ဘာထွက်လာမှာလဲထွက်လာရင်ရောအဲ့ကလေးက baby Loki ဖြစ်လာမှာလားမိဘကအစားပဲဗျ predestination ကြည့်ပြီးရလူဆိုရင်တော့သိပါလိမ့်မယ်ယောက်ျားလည်းသူပဲမိန်းမလည်းသူပဲမွေးလာတာလည်းသူပဲဆိုတာမျိုးမိကုန်ဗျ
ရေဘူးကအပြင်းဆိုရင်တော့ genetically မဖြစ်နိုင်ပါဘူးနောက်ထပ်ထွက်လာတာက newborn ဆိုတော့ဒါက lucky မဟုတ်တော့ပါဘူးဒါပေမဲ့ lucky ဆိုတဲ့နာမည်ကိုယူလိုက်ရင်တော့မပြောတတ်ဘူးပေါ့လေအဲ့ကြရင်တော့နာမည်က lucky lucky ဆန်ဖြစ်နေမှာပေါ့ဒါမှမဟုတ်မြန်မာကားတွေအရလိုမျိုး lucky မွေးလို့ lucky လေးထွက်လာရလို့ပါတော့ဒီအကူမရောက်ခင်ပြူကြလာတဲ့တာဝါကိုလူကီကဘယ်လိုမျိုးပြန်တင်လိုက်တာလဲတော်တော်များများတော့လူကီ episode 1တော့က time stone ခိုးလာပြီးတော့အသုံးပြရလို့ထင်ကြပါတယ်ဒါလည်းဟုတ်တော့ဟုတ်နိုင်ပါတယ်လူကီဒါမျိုးတုံးတာတခါမှတော့မတွေ့ဘူးပါဘူးနောက်တစ်ခုဖြစ်နိုင်တာက mobius ကလူကီရဲ့ ability ကြောင့်ပြောတော့က my favorite ဆိုပြီးတော့မပြောလိုက်ရတဲ့ ability တစ်ခုလည်းဖြစ်ကောင်းဖြစ်နိုင်ပါတယ် rose card မှာ selvie နဲ့တိုက်ခိုက်တုံးတာဆိုရင်လူကီကအဝေးမှရှိနေတဲ့ object ကိုလှမ်းပြီးတော့ control လုပ်နိုင်တာကိုတွေ့ရမှာပါနောက်ပြီးတော့ time stone ကိုတုံးတဲ့နေရာမှာ doctor strange ရောသားနုဆိုတာဆိုလို့ရှိရင်လက်မှာသူတို့ pattern တစ်ခုကိုဖန်တီးပြီးမှလိုသလိုလှည့်ပြီးတော့တုံးတာပါ episode 3မှာဆိုလို့ရှိရင်တော့ loki ရဲ့လက်မှာအရာမျိုးတွေလုံးဝမတွေ့ရဘူးဆိုတော့ဒါကသူ့ရဲ့ ability တသက်လည်းဖြစ်နိုင်ပါတယ်ဒါပေမဲ့လည်းတစ်ခါ tower ကိုပြင်ကြည့်မယ်ဆိုလို့ရှိရင် tower ဒီတိုင်းအရွှေ့ခံလိုက်ရတာမဟုတ်ဘဲနဲ့ပောက်ကွဲလွင့်စင်ထွက်လာတဲ့အမှုန်တွေက reverse ဖြစ်ပြီးတော့ပြောင်းဝင်သွားတာကိုလည်းတွေ့ရပါသေးတယ်ဆိုတော့ကျွန်တော်အသေးစားတော့မပြောနိုင်သေးဘူး loki ရဲ့မော်ပဲလား time stone ပဲလားဆိုတာတော့selvie ကလူကြီးပဲဆိုတော့ဂျန်နာပြောင်းလာတာလားတကယ်လို့တခြားလူကြီးဆိုရင် multiverse ကဖြစ်နေပြီသားပေါ့secret timeline ကြီးကိုဒါဖန်တီးထားပြီးသားဆိုလို့ရှိရင် selvie ကဘယ်လိုမျိုးဖြစ်လာနိုင်သလဲဟုတ်ပါတယ် multiverse ကအရင် secret timeline ကိုမဖန်တီးခင်လည်းရှိနေပြီသားပါ selvie ကဘယ်လိုဖြစ်လာသလဲဆိုတော့DP ကိုမပြောခင်မှာကျွန်တော်သတိပေးစရာလေးတစ်ခုရှိပါတယ် DP က episode 4 promo trailer ကနေပြီးတော့ယူပြီးတုံးထားတဲ့အချက်တွေပါတာကြောင့်မို့လို့ spoiler ဖြစ်လာနိုင်ခြေရှိတဲ့အချက်တွေ theory တွေပါနေနိုင်ပါတယ်ဆိုတော့ဖြစ်နိုင်တာက selvie ကမွေးလာကလေးက female gender နဲ့ဖြစ်နိုင်ပါတယ်။ဟာ TV ကသူ့ကိုငငယ်လေးတွေကခေါ်လာတာကိုတွေ့ရမှာပါ။ဒါမဲ့သူကအရန်ငယ်လွန်းတာကြောင့်မို့လို့ရေ mobius တို့လိုပဲ TV မှာ agent နေနဲ့ပြန်သုံးချင်တာကြောင့်ရေ TV ကသူ့ကိုပြိုးထောင်ထားတယ်လို့ကျွန်တော်ထင်တယ်။နောက်ပြီးတော့သူ့ရဲ့ enchantment အစွမ်းကိုဘယ်လိုရခဲ့လဲဆိုတာလည်းစိတ်ဝင်စားစရာပါ။သူကတော့ Loki ကိုပြောတော့ငါသူကိုယ်တိုင်သူ့ဟာသူတင်ခဲ့တယ်ဆိုပြီးတော့ပြောခဲ့တယ်။ဒါမဲ့တကယ်လို့တရားဟုတ်ကသူ့အတင်မေးခဲ့တာဆိုရင်ရော Selvie Lashstone ဆိုတဲ့ comic character ကိုမှတ်မိအောင်မထင်ပါနဲ့ Loki ကဆောင်းအားတွေပေးသွားရဆိုတော့ကောက်ပါလေးပါ။အဲနောက်ပြီးတော့ episode 1 breakdown တော့ကျွန်တော်ပြောခဲ့သလိုပဲဒီလိုမျိုး variant Loki ရဲ့အများကြီးပါလာမယ်ဆိုတော့ old Loki များပါလာနိုင်သလားဆိုတာပါ။ဘာလို့လဲဆိုတော့ Loki Castle ထဲက Richard E. Grant ကြောင့်ပါ။ Richard E. Grant က English actor ၊ဂျလုံးကလည်းအပြာနဲ့ဆိုတော့ fan တော်တော်များများက old Loki ဖြစ်နေပါဝင်လာမယ်ဆိုပြီးတော့ထင်ကြီးပေးနေကြတာပဲဖြစ်ပါတယ်။တကယ်လို့ old Loki က Selvie နဲ့တွေ့ပြီးတော့ enchantment အစွမ်းနဲ့ Selvie ကို vision တစ်ခုပြလိုက်မယ်။နောက်ပြီးတော့ selvie ကို enchant လုပ်နေကိုတင်ပေးလိုက်ပြီးတော့ time keepers တွေကိုတိုက်ခိုက်ဖို့ကိုနောက်ကနေညွှန်ကြားတာမျိုးဖြစ်နိုင်ပါတယ်။ဒါဆိုတော့ old Loki နဲ့ TV ကြားထဲမှာဆက်သွယ်မှုတွေရှိလာလိမ့်မယ်။အဲဒါကြောင့်မို့လို့ Renslayer နဲ့ Mobius တို့က episode 2မှာတော့ Loki အကြောင်းပြောတော့ဆိုလို့ရှိရင် Renslayer ကငါတိရဲ့တရားအောင်နဲ့တူနေတယ်ဆိုပြီးတော့ပြောတာက old Loki ကိုပြောတာဖြစ်နိုင်ပါတယ်။ဒါကတော့ကျွန်တော်ရဲ့ theory တသက်ပါပဲ။ဒါကတော့ episode 3ရဲ့ breakdown ပဲဖြစ်ပါတယ်။ကျွန်တော် episode 4မှာပြန်တွေ့ကြပါပေါ့ဗျာ။အားလုံးပဲ bye bye ။